မင်္ဂလာပါရှင်2020ပြည့်နှစ်မေလဒုတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလာဗေဒခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလာဗေဒညွှန်ကြားမှုကြီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေမှာအနောက်တောင်မုတ်တုံလေးဟာမေလ16ရက်မှ21ရက်နေ့တွင်မြန်မာနိုင်ငံတောင်ပိုင်းဒေသများသို့ဝင်ရောက်နိုင်ပါတယ်အဲဒီကာလအတွင်းအနောက်တောင်မုတ်တုံလေးဟာအာသင်တင်ရှိနိုင်ပါတယ်မင်္ဂလာပင်လယ်အော်မှာလေပြင်းနဲ့ရုံတစ်ချိန်ဖြစ်ပေါ်နိုင်ပြီးပုံမောအားကောင်းလာကမုန်တိုင်းငယ်ဖြစ်သောရောက်ရှိနိုင်ပါတယ်ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်သင်တင်မှာတိမ်ထူထပ်နိုင်ပါတယ်မိုးအခြေအနေခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးဒေသတို့မှာရွာသွန်းမြေထက်ပိုနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရရိုင်းသားကြီး၊ရန်ကုန်တိုင်းဒေသကြီး၊ကယင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြေခန့်မိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရံများအနေနဲ့ကလည်းချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊ကယင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6ရက်မှ10ရက်ခန့်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မန္တလေးဒေသကြီး၊မကွေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်တောင်ပိုင်း၊ရေပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရာရိုင်းတိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ၃ရက်မှ၅ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်။နေပူချိန်များအနေနဲ့ကလည်းကချင်ပြည်နယ်မှာမေလရဲ့ပုံမှန်ပူချိန်ခန့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာမေလပုံမှန်ပူချိန်ရဲ့ 1.5 ဒီဂရီစင်တီဂရိတ်နဲ့အထက်ပိုနိုင်ပါတယ်။မြေရေအခြေအနေခန့်မှန်းချက်အနေနဲ့ကတော့အရာရိုင်းမြေဟာမေလဒုတိယဆယ်ရက်ပတ်အတွင်းမြစ်ကြီးနားမြို့ပမော်မြို့ရွှေကူမြို့ကတားမြို့နယ်တပေချင်းမြို့တို့မှာတပေကွဲမှာ၃ပြီးကံမန္တလေးမြို့စကိုင်းမြို့မြင်းမူမြို့ပခုတ်ကူမြို့ညာဦးမြို့၆မြို့မင်းဘူးမြို့နယ်မကွေးမြို့တို့မှာပေဝက်မှာတပေကံနဲ့အောင်လံမြို့ပြည်မြို့စိတ်သားမြို့ဟင်းသာမြို့နယ်ဇလုံးမြို့တို့မှာပေဝက်ခံလက်ရှိရေမှန်းများထံမြင့်တက်လာနိုင်ပါတယ်အလားတူချင်းတွင်းမြို့ဟာလည်းခန်းဒီမြို့ဟုံမလင်းမြို့ဖောင်းပြင်းမြို့နယ်မော်လိုက်မြို့တို့မှာတပေမှာနှစ်ပေကန်းနဲ့ကလေးဝမျိုးမင်းကင်းမျိုးကဏီမျိုးနဲ့မုံရမျိုးတို့မှာပေဝမ်းမှာတပေကန်းလက်ရှိရေမှန်းများထံမြင့်တက်လာနိုင်ပါတယ်ရှင်